မြန်မာနိုင်ငံရဲ့စီးပွားရေးအခြေအနေဟာ2015ခုနှစ်မှာအရှိန်အဟုန်နဲ့ဖွံ့ဖြိုးတိုးတက်လျက်ရှိတဲ့အတွက်ရင်းနှီးမြှုပ်နှံမှုများကိုဖိတ်ခေါ်ပါကြောင်းနဲ့ရင်းနှီးမြှုပ်နှံသူများအနေနဲ့မြန်မာနိုင်ငံအတွင်းရင်းနှီးမြှုပ်နှံမှုပြုလုပ်ခြင်းဟာမိမိတို့အကျိုးအမြတ်အတွက်သာမကမြန်မာပြည်သူများအတွက်အလုတ်အကိုင်းအခွင့်အလမ်းများကိုပါကူညီပေးရာရောက်ကြောင်းမြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင် MIC ဥက္ကဋ္ဌစွမ်းရည်ဝန်ကြီးဌာနဝန်ကြီးဦးစေရအောင်ကဒီကနေ့နေပြည်တော်မှာကျင်းပတဲ့စရုပ်ထအချိန်မြောက်မြန်မာနိုင်ငံရဲ့ကမ္ဘာလုံးဆိုင်ရာရင်းနှီးမြှုပ်နှံမှုဖိုရမ်မှာပြောကြားလိုက်ပါတယ်တို့ရရင်အကြီးစားစီးပွားရေးလုပ်ငန်းများပုံမှုတိုးတက်လာစေဖို့အတွက်လုံလောက်တဲ့စီးပွားရေးဆိုင်ရာပတ်ဝန်းကျင်ကောင်တစ်ခုနဲ့အခြေခံအဆောက်အုံများကိုဖန်တီးနိုင်ဖို့နိုင်ငံသားယင်းနှိမ့်မြုံနှံမှုများပုံမှုဝင်ရောက်လာဖို့လည်းလိုအပ်လျက်ရှိသေးကြောင်း MIC အနေနဲ့လည်းမြန်မာနိုင်ငံသားများရဲ့အလုပ်ကိုင်းအခွင့်အလမ်းများစွာကိုဖန်တီးပေးနိုင်ဖို့အတွက်လုံသားအင်အားများနဲ့လဲပတ်ရတဲ့လုပ်ငန်းများဖြစ်တဲ့စောက်လုပ်ရေးလုပ်ငန်းများဆက်ရုံအလုပ်ရုံများစက်မှုလုပ်ငန်းများမှာနိုင်ငံသားယင်းနှိမ့်မြုံနှံမှုများထပ်မံတိုးမြှင့်ဝင်ရောက်စေဖို့ဖိတ်ခေါ်ပါကြောင်းသူကဆက်လက်ပြောကြားခဲ့ပါတယ်စရုပ်ထအချိန်မြောက်ကျင်းပတဲ့အဆိုပါဖိုရမ်ကိုစက်တင်ဘာလ15ရက်နေ့မှ16ရက်နေ့အထိ2ရက်ကြာကျင်းပမှာဖြစ်ပြီးတော့မြန်မာနိုင်ငံရဲ့စီးပွားရေးကဏ္ဍဖွံ့ဖြိုးတိုးတက်မှုအတွက်ပုဂ္ဂလိကနဲ့အစိုးရကဏ္ဍပေါင်းကူးတစ်ခုဖြစ်စေရန်နဲ့ယင်းနှိမ့်မြုံနှံသူများအတွက်စွန့်ဦးဈေးကွက်များရှာဖွေတွေ့ရှိနိုင်ရန်ရည်ရွယ်ကျင်းပခြင်းဖြစ်ပြီးမြန်မာနိုင်ငံယင်းနှိမ့်မြုံနှံမှုကော်မရှင်နဲ့ Euro Money Conference အဖွဲ့တို့ပူးပေါင်းကျင်းပခြင်းဖြစ်ပါရဲ့ရှင်